အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ပြောချင်တာကတော့ဝါသနာရှင်တွေအမေးများတဲ့ Midi keyboard တွေ Midi ကြိုးချိတ်ဆက်ပုံတွေပေါ့နော်ကျွန်တော် Midi ဆိုတာကတော့အဓိပ္ပာယ်ရှိရတော့ Musical Instrument Digital Interface ပေါ့ကျွန်တော် electronic instrument တွေနဲ့တခြား digital instrument တွေ computer တွေနဲ့ချိတ်ဆက်ဖို့အတွက်ဒီကောင်ကချိတ်ဆက်ပေးတဲ့ဟာပေါ့ Midi ချိတ်လို့ရတဲ့နီးလန်းတွေကတော့သူပစ္စည်းမျိုးစားပုံမူတည်ပြီးကွဲပြားပါတယ်ကျွန်တော် sound card မှာ Midi ပါတဲ့ကောင်ဆိုရင်တော့ sound card မှာ Midi ပါတယ်ကျွန်တော် keyboard မှာလည်း Midi ပေါက်ပါတယ်ဆိုရင်တော့ဒီကောင်လေးနဲ့ချိတ်ဆက်ပါတယ်တစ်ဖက်မှာကွန်ပျူတာကိုတက်မယ်တစ်ဖက်မှာ Midi keyboard မှာတက်မယ်အဲ့လိုချိတ်ဆက်ပါတယ် sound card မှာ Midi တက်မယ်ကျွန်တော် keyboard မှာ Midi တက်မယ်အရင်တော့နောက်ဒီအသေးတွေပေါ့ဒီလိုအသေးလေးတွေဒီကောင်လေးဆိုတာ Midi keyboard ပေါ့နော် Midi keyboard အသေးစားဒီကောင်လေးဆိုတာခလုတ်တက်ပါပဲသူတို့မှာဘာအတန်မှမပါပါဘူးဒီကောင်လေးဆိုရင်ကျွန်တော်ဟိုးတော့ MP4 လို့ခေါ်တဲ့ MP4 တွေနဲ့အများဆုံးချိတ်ဆက်တဲ့ USB Type A တင်တယ်အဲ့ကျိုးနဲ့ကျွန်တော်ကွန်ပျူတာနဲ့ချိတ်ပါတယ်ကွန်ပျူတာချိတ်တာတော့ဒီကျိုးနဲ့ပေါ့ကျွန်တော်ဒီမှာ MP4 ခေါင်းဒီဘက်က USB ခေါင်းကကွန်ပျူတာကိုချိတ်မယ်အဲ့လိုချိတ်ပါတယ်တစ်ဖက်ကိုကျွန်တော်ကွန်ပျူတာမှာချိတ်မယ်ပေါ့နော်ကွန်ပျူတာ USB ပေါ်မှာချိတ်ဘာနဲ့အတန်မပါပါဘူးဒီကောင်နဲ့ဆိုရင်တော့ဒီအသေးတွေမှာတော့ဒါမျိုးကောင်းမပါပါဘူးဒါမျိုးကောင်းကတော့ဒီမှာကျွန်တော် Roland keyboard မှာဆိုရင်တော့သူပါပါတယ်ဒီမှာ Midi ပေါက်ကော USB Type B အပေါက်ကောပါပါတယ်အဲ့ဒီကောင်ဆိုရင်တော့ Roland sound card နဲ့ချိတ်လို့ရပါတယ် Roland sound card လို့ပေါ့ sound card မှာ Midi ပါတဲ့ကောင်နဲ့ keyboard မှာ Midi အောက်မှာတက်မယ်ကျွန်တော်ဒီ sound card ရဲ့ Midi in မှာတက်မယ်ပြီးရင်ကျွန်တော်အဲ့ Midi keyboard ကိုအသုံးပြုလို့ရတယ်နောက်ပိုင်းမှာတော့ဒီ Type B လို့ခေါ်တဲ့ USB Type B လေးအသုံးများပါတယ်ဒီ4000ပေါက်လေးပါကျွန်တော် USB printer ကျိုးလို့မေးဝယ်လို့ရပါတယ်ဒီကောင်လေးတွေပေါ့ဒီကောင် USB Type B ပေါက်ပါဒီကောင်ကတော့ကျွန်တော် S905 တို့ Yamaha keyboard တွေ463တို့ဘာလို့မှဒီအပေါက်ပါပါတယ် keyboard မှာဒီအပေါက်ကိုတက်မယ်ကွန်ပျူတာမှာဒီကောင်ကိုတက်ပါမယ်နောက်ကျွန်တော်အရင်တော့ပေါ်ခဲ့တဲ့ electronic piano တွေ keyboard model အဟောင်းတွေမှာတော့သူက USB ဒီကောင်မပါပါဘူးမပါတဲ့ခါကျရင်တော့ကိုယ် sound card မှာ Midi ပါရင် Midi ပေါက်က Roland လို့ Midi ပါတယ်ဆိုဒီကောင်နဲ့ချိတ်လို့ရပါတယ်နှစ်ဖက်စလုံးအဲ့လိုမှမဟုတ်ပဲကိုယ် sound card မှာ Midi အင်အောင်မပါဘူးဆိုရင်တော့ကျွန်တော်ဒါမျိုးလေးနဲ့ချိတ်ရပါတယ်တစ်ဖက်ကဒီကောင်မှာသူကတစ်ဖက်ကဒါမျိုးနှစ်ခေါင်းပါမယ်တစ်ဖက်ကကျွန်တော်တို့ USB ခေါင်းပါမယ်ဒီကောင်လေးပါဒီကောင်လေးကတော့12000ပါကွန်ပျူတာမှာ USB ကိုတက်မယ်ကျွန်တော်အရင်တော့ keyboard model ဟောင်းနေမှာ USB ကိုMidi ခေါင်းကိုတက်မယ် Roland ကတော့9000ခွဲစီရှိပါတယ်ဒီနှစ်ခုကဘာကွာဆိုဒီကောင်ကတော့ China ထုတ်တာပါကျွန်တော် keyboard က pitch fan တွေသုံးတဲ့ချိန်ကျရင်ဒီကောင်က error တက်ပါတယ်တင်ပြချက်ပြီးအလုံးမလုံးမနိုင်ဘူးပေါ့ဒီကျွန်တော်တို့ Roland ထုတ်တဲ့ကောင်ကတော့9000ခွဲရတော့ error ကင်းပါတယ်ဘာ error မှမရှိပါဘူးအဆင်ပြေပါတယ်နောက်ဒီ Midi keyboard မှာကျွန်တော်ဒီလို volume clock တွေပါတာကတော့ကျွန်တော်အတန်ဖန်း software တွေက mixer နဲ့ assign ပေးပြီးတော့သူက mixer မှာအတိုး short တွေကိုဒီကနေဆော့လို့ရပါတယ်နောက်တစ်ခါဒီ control လေးနဲ့ကျွန်တော်တို့ pan နေပေးလို့ရတယ်
automation တွေဆော့လို့ရတယ်ဒီပတ်ကလေးတွေကတော့ဒါကျွန်တော် drum လို့ပါတော့တီးလို့ရပါတယ်ဒီပတ်လေးနဲ့ drum တီးမှဆိုတီးလို့ရပါတယ်ဒီခလုတ်တွေကတော့ဒါဘာအတန်မှမပါဘူးကျွန်တော်ကွန်ပျူတာအတန်ကိုပဲသူကချိန်ပြီးသုံးပါပါဒီလို draw control ပါရင်နော်ကျွန်တော် recording software ကနဲ့ချိန်ထားပြီးတော့သူက play store တွေ record တွေအလုပ်လုပ်လို့ရပါတယ်အခုကျွန်တော်ဒီကောင်ကဘာသာမှမရှိပါဘူးဒီဘာသာမှမရှိတဲ့ကောင်ကိုကျွန်တော်ကွန်ပျူတာထဲကအခုချိန်ထားတဲ့အတွက်ချိန်ထားပြီးကျွန်တော် Midi software တစ်ခုခေါ်ကြည့်ပါမယ်ဥပမာကျွန်တော် edited drum ပေါ့ဒါဆိုရင်ကျွန်တော်ဒီကနေတီးရင်ဟိုကထွက်ပါလိမ့်မယ်တန် optic ဒီချက်ဒီကခလုတ်ကိုသုံးပြီးတော့ကျွန်တော်ကွန်ပျူတာတွေက Basic software မှာသွားပြီးတော့အသုံးပြုတာပါဒါဒီ drum လေးတီးလို့ရတယ်လို့ကျွန်တော်တို့ keyboard တွေလည်းတီးလို့ရပါတယ်ကျွန်တော်အတန်ဖန်း software ထဲမှာဆိုရင်လည်းသုံးလို့ရပါတယ်ဒါဒီ media ချိတ်တဲ့နေရာမှာကျွန်တော်တို့အတန်ဖန်း software ကိုဒီကောင်ကိုချိတ်ပြီးတော့မှအတန်ဖန်း software တွေကိုဖွင့်ပါ Mac မှာဆိုရင်တော့ error မရှိပေမဲ့ကျွန်တော် Windows က Pro 2တို့ Cubase တို့ Nuendo တို့ဒီကောင်တွေမှာဆိုရင်တော့အတန်ဖန်း software မဖွင့်ခင်မှာမချိတ်ဘဲနဲ့အတန်ဖန်း software ဖွင့်ပြီးမှဒီကောင်တွေကိုချိတ်တော့ဒီကောင်တွေမသိပါဘူးအတန်ဖန်း software ကဒီကောင်ကိုမသိပါဘူးအဲ့တော့ဒီကောင်ကိုအရင်ချိတ်ရမယ်ချိတ်ပြီးတော့မှကျွန်တော်အတန်ဖန်း software မှာကျွန်တော်တီးကျင်တဲ့ line မှာ drum ဆို drum ပေါ့base ဆိုလဲ base ပေါ့ကျွန်တော်ဒါ keyboard line လေးပါဒါဆိုကန edited key ပေါ့သူ့မှာတော့ဘာသာမှမပေါ့ကျွန်တော်ကွန်ပျူတာချိတ်သမျှ musical instrument software တွေပေါ့ကျွန်တော် drum ချိတ်ရင်ဒီကောင်က drum တန်ထုတ်ပေးမယ်သူနဲ့တီးရင် drum တန်ထုတ်ပေးမယ် keyboard ချိတ်ရင် keyboard တန်ထုတ်ပေးမယ် bass ချိတ်ရင် bass တန်ထုတ်ပေးမယ်အဲ့လိုမျိုးပါ piano တန်ချိတ် piano တန်ထုတ်ပေးမယ်
တလောက်ဆိုမီဒီအကြောင်းမင်းနေတဲ့လူတွေအတော်အသင့်သိမယ်လို့တော့ထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်